အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ BC ကွန်ပျူတာအွန်လိုင်းထရိနင်ရမီကျေးဇူးပါတယ်ကျွန်တော်ဒီကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာလေးထဲမှာသုံးနေတဲ့ browser လေးပေါ့ဗျာနော်အဲ့တော့ browser ဒီဆိုတဲ့နေရာမှာကျွန်တော်တို့ကဒီနေရာမှာ Microsoft Google Chrome ပေါ့နော် Google Chrome ခေါ်တယ်ဒါမှမဟုတ် Chrome လို့ခေါ်တယ်ကျွန်တော် Google Chrome ရှိမယ်နောက်ဒီဘက်ကကျွန်တော်တို့ဒီ Firefox နော် Firefox လို့လည်းခေါ်တယ် Mozilla Firefox လို့လည်းခေါ်တယ်ပေါ့နော်နောက်ဒီဘက်ကကျတော့ကျွန်တော်က Microsoft Edge အဲ့တော့ဒီနေရာမှာဒါအသုံးများတဲ့ကျွန်တော်တို့ကအသုံးခုဖြစ်တယ်ပေါ့နော်အဲ့တော့ဒီ browser အသုံးခုထဲမှာကျွန်တော်တို့ကအများဆုံးအသုံးပြုတာတော့ဒီဘက်ကကျွန်တော်ဒီ Google Chrome ကိုအသုံးပြတာဖြစ်တယ်အဲ့တော့ဒီနေရာမှာ Google Chrome ကိုဒီ Chrome browser တွေကိုအသုံးပြီးတဲ့အခါကျလို့ရှိရင်အဲ့ဒီ browser တွေထဲမှာနေတဲ့ကျွန်တော်တို့ history အချက်အလက်တွေပေါ့နော် history တွေဆိုတာကကျွန်တော်တို့ကဒီမှာ YouTube ကိုဝင်လာတာမျိုးရှိတယ် YouTube ကိုဝင်လိုက်တဲ့အခါကျရင် YouTube ထဲမှာကျွန်တော်တို့ download ဆွဲထားတာတွေဒါမှမဟုတ်ကျွန်တော်ဒီမှာတခုခုဒီဘောက search box ကပြီးတော့ကျွန်တော် website တွေပေါ့နော်တခုခုတွေကိုကျွန်တော်ဝင်ကြည့်ထားတာတွေရှိတယ်အဲ့လိုမျိုးဝင်ကြည့်တာတဲ့အခါကျရင်သူ့ကိုကျွန်တော်တို့ကဒီထဲမှာသုံးထားတဲ့ history တွေရှိနေမှာဆိုရင်အမှိုက်တွေပေါ့နော်အမှိုက်တွေပြန်နေပြီးတော့ကျွန်တော်တို့ဒီ internet သုံးတဲ့အခါမှာသူလေးလံသေးတယ်ပေါ့နော်ဒေါ်လာသက်သက်မှာကျွန်တော်ဒီမှာ internet ကဖွင့်နေတယ်နော်ကျွန်တော် internet ဖွင့်လိုက်ပါဦး Okay အဲ့တော့ကျွန်တော်တို့ဒီနေရာမှာဒါ internet ဖွင့်လိုက်ပြီနော် internet ဖွင့်ပြီးတဲ့အခါကျလို့ချင်းဒီပေါ်အချက်သုံးအစက်ကလေးသုံးချက်ကိုတစ်ချက်နေနေပြီးတဲ့အခါကျရင်ဒီမှာကျွန်တော် history ဆိုတာတွေ့ရလိုက်မှာအဲ့ဒီမှာတစ်ချက်နေလိုက်ပါဒီမှာကျင်လိုက်တဲ့အခါကျလို့ချင်းကျွန်တော်ဒီမှာတော်တော်များများသုံးထားတဲ့အားလေးပေါ့နော် history ထဲမှာကျွန်တော်တို့ဒီမှာဒါအဲကျွန်တော်ကွာဖွင့်လာတာ VPN ဖွင့်လာတာလေးတွေရှိမယ်အခြားသုံးတာတွေလည်းရှိတယ်နော်။ဟုတ်ပြီအဲ့ဒီခါကျတော့ကျွန်တော်သူ့ရဲ့ shortcut key ကိုသုံးခြင်းကျော်ဒီမှာတင်လိုက်တဲ့အခါမှာ control နဲ့ a နဲ့ပဲပြရလိုက်နော်။အဲ့တော့ shortcut key သုံးခြင်းလည်းသုံးမသုံးဘူးဆိုကျွန်တော်ဒီမှာ mouse နဲ့ click တစ်ချက်ပြလိုက်။အမှ click ပေးပြီးတဲ့ခါကျလို့ရှိရင်ကျွန်တော်တို့ကဒီ browser တစ်ခုနဲ့တစ်ခုမတူကျွန်တော်သုံးခုလုံးပြပေးမယ်နော်။လောလောဆယ်ဆယ်မှာကျွန်တော်ဒီမှာသုံးနေတာကျတော့ Microsoft ရောဒီ Chrome Google Chrome ကိုကျွန်တော်တို့သုံးလာတာဖြစ်တယ်။အဲ့တော့သူ့ရဲ့ history ကိုတခုချင်းစီဖြတ်ခြင်းလည်းကျွန်တော်ဒီနေရာမှာအမှန်ချက်ပေးပြီးတော့လိုက်ဖြတ်လို့ရတယ်။အဲ့တော့ဒီမှာအမှန်ချက်ပေးပြီးတဲ့အခါကျဒီဘက်က delete ဆိုတော့သွားနေလိုက်လို့ရှိရင်လည်းကျွတ်တာပြတ်သွားလိုက်။ဒါကြတော့ကျွန်တော်တို့တရက်စာပေါ့ဗျာနော်လောလောဆယ်ကျွန်တော်ဒီမှာ29ရက်နဲ့ November 29ရက်ကိုသုံးထားတဲ့တရက်စာရေးကျွန်တော်ဒါဒီပမာဏရှိတယ်။နောက်ဒီဘက်ဆိုကျွန်တော်က28တရက်နဲ့တရက်သုံးထားတာတော့မတူဘူးကျွန်တော်အသုံးများရင်များသလောက်ကိုဒီမှာ history တွေရှိနေမှာဖြစ်တယ်နော်။ဟုတ်ပြီအဲ့ဒီကကြတော့သူ့ကိုကျွန်တော်တို့ကအကုန်လုံးပြန်ပြည့်ပြည့်ချင်တယ်ဆိုရင်ဒီဘက်ကကျွန်တော်ဒီ clear browsing type data ဆိုတဲ့နေရာမှာတစ်ချက်နှိပ်လိုက်။နှိပ်လိုက်တဲ့အခါကျရင်အခုလိုမျိုးကျွန်တော်ပုံစံပေါ်လာလိုက်နော်။အဲ့ဒီထဲမှာကျွန်တော်ကဘယ်လိုပုံစံနေဖြတ်ချင်လဲပေါ့နော်။ဒီမှာဆိုကျွန်တော်က browsing history ဆိုတာရှိတယ်။ဒါဆို26ခုရှိတယ် browser ထဲမှာရှိတဲ့ history ။နောက်တစ်ခုကျတော့ကျွန်တော်က download history ။ download history ကသူ lossless none လို့ပြတယ်ပေါ့နော်။ကျွန်တော် download ဆွဲထားတာမရှိသေးဘူး။ delete တော့တော့မှအချိန်နေမှာပေါ့။နောက်တစ်ခုကကျတော့ကျွန်တော်ဒီမှာ cookie ရဲ့ other site data ပေါ့ဒါလည်းကျတော့ကျွန်တော်ဘယ်လောက်ရှိလဲဆို192ခုလောက်ဒီရှိနေတာတွေ့ရနော်နောက်တစ်ခုကကျတော့ကျွန်တော်ဒီနေရာမှာ chest image file သူကကျတော့ကျွန်တော် MP 300လောက်ဒီအောင်ဒီမှာ data တွေရှိနေတာဖြစ်တယ်နောက်တစ်ခုကကျတော့ကျွန်တော်ဒီနေရာမှာ person ရဲ့ other site data ဆိုတာအဲ့ဒါတွေကဘာလို့သုံးတာလဲဆိုတော့ကျွန်တော်ဒီဘက်ထဲမှာအခုလောလောဆယ်ဆယ်ဒီမှာရှိနေတဲ့ကျွန်တော်ဒီ YouTube တွေ Facebook တွေ YouTube တွေ Rumble VK တော့ဒါလေးကျွန်တော်တင်ထားတဲ့ဟာလေးပေါ့အဲ့တော့ဒီအရာကြီးကြတော့ဘာလို့သုံးတာလဲဆိုတော့ကျွန်တော်တို့ Google ဒီဟိုဟာ Gmail နဲ့သုံးတာ Gmail ကိုကျွန်တော်ဝင်ပြီးတော့ password တွေနဲ့ရိုက်ထည့်ထားတယ်။အဲ့ဒီ password ဒီ data တွေကိုကျွန်တော်တို့ကဒီမှာသူ့အမှန်ချင်းပေးလာတာလည်းပဲပေါ့နော်။ဒီလိုအမှန်ချင်းပေးပြီးတော့ clear လုပ်လိုက်မယ်ဆိုရင်ဒီ password data တွေအကုန်လုံးအချက်လက်တွေပြတ်သွားလိုက်နော်။ပြတ်သွားပြီးတဲ့အခါကျရင်သူ့ကိုကျွန်တော်ကပြန်ပြီးတော့အဲဝင်ပေးဖို့လုပ်လိုက်မယ်ပေါ့နော်။အဲ့တော့ကျွန်တော်ဒါလေးတော့လောလောဆယ်ဆယ်အဖြတ်ချင်လည်းပြင်မယ်ဖြတ်ချင်မှုဆိုတော့ကျွန်တော်တို့ဒီအိုင်းဖြုတ်လိုက်ပေါ့ဗျာနော်။ဖြုတ်လိုက်ပြီးတဲ့အခါကျရင်ဒီဘက်ကတော့ကျွန်တော်က auto fill form data တို့ပါတော့နော်။ဒါလေးတွေကတော့လောဆယ်ဒီမှာသူနန်းလို့ပြနေတာပါနော်။ဟုတ်ပြီအဲ့ဒါကျွန်တော်တို့ဒီနေရာမှာကိုပြတ်ကျင်တဲ့ဟာလေးတွေကိုအမှတ်ကျပေးမယ်ပေးပြီးတဲ့အခါကျလို့ရှိရင်နောက်တစ်ခုရှိသေးတယ်ကြောဒီနေရာမှာ time range နော်အဲ့တော့ time range မှာလည်းပဲဒီမှာ download တို့နှိမ့်လိုက်တဲ့အခါမှာ less hour ရှိတဲ့24 hour 7 day 4 week နဲ့ကျွန်တော်တို့ all time ဆိုပြီး4ခု5ခုရှိတယ်ပေါ့နော်အဲ့တော့ဒီနေရာမှာနောက်ဆုံးသုံးထားတဲ့ဟာကိုပဲကျွန်တော်ဖြစ်ကျင်တဲ့ဆို less hour ဒါမှမဟုတ် 24 နာရီတစ်ရက်ဒါတတိယလား9ရက်လားတစ်ပတ်4ပတ်လားပေါ့နော်တစ်လစာဆိုတစ်လစာအခုကျတဲ့လောက်ဖြတ်လို့ရတယ်အဲ့တော့အကုန်လုံးဖြတ်ကျင်တဲ့ဆိုကြောဒီနေရာမှာ all time ကိုရွေးချယ်ပေးပါorder ရေးပြီးတဲ့အခါကျရင် clear data ကိုနှိပ်လိုက်နော်ဒါဆိုရင်ရပါပြီဆိုတဲ့အခါကျတော့ဒီမှာတစ်ချက်လောက်ကျွန်တော်ပြန်ကြည့်ကြည့်မယ်နော်ဒီဘက်ကဟာလေးကျွန်တော်တက်ချင်ပေးလိုက်ပေးပြီးတဲ့အခါကျရင်ဒီမှာအချက်ကလေး30ခုနှိပ်မယ်ဒီမှာ history ကိုနှိပ်လိုက်တဲ့အခါကျရင်ဒါမရှိတော့ဘူးနော်ဒီမှာသွားကြည့်လိုက်တဲ့အခါကျရင်ကျွန်တော်ဘာမှမကျန်တော့ဘူးနော်ဘာမှမရှိတော့ဘူး okay နော်ဒါကြတော့ကျွန်တော်တို့ဘာလို့သုံးတာလဲဆိုတော့ဒီ Chrome browser မှာ clear လုပ်တာဖြစ်ပါဟုတ်ပြီနောက်တစ်ခုကကျတော့ကျွန်တော်တို့ဘယ်လိုသွားမလဲဆိုတော့ Mozilla Firefox မှာကျွန်တော် clean လုပ်တဲ့ဒီပေါ့နော်အဲ့တော့ဒါတွေကို clean လုပ်ပေးမယ်ဆိုရင်ကျွန်တော် internet သုံးရတာ speed များစွာလာမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာသူ့ကိုကြာတော့ဒီဖွင့်ဖွင့်ချင်းဒီဘက်ထောက်မှာကြည့်တော့ကျွန်တော် menu ပေါ့ဗောနော်ဒီအချက်ကလေးသုံးချက်မှာတစ်ချက်နေပြီ။နေပြီးတဲ့အခါကျရင်သူ့ကိုကြာတော့ကျွန်တော်ဒီအောင်နာမှာ clear history ဆိုတာရှိတယ် history မှာတစ်ချက်နေနော်။ဒ
လက်လိုက်ပြီးတဲ့အခါကျရင်သူ့ကိုကြတော့ကျွန်တော်ဒီမှာပါတွေ့ရမလဲဆိုတော့ clear history clear recent history ဆိုတာလေးကျွန်တော်တို့ပြရလိုက်မယ်အဲ့ဒီမှာတစ်ချက်နေပါအမှန်နေပြီးတဲ့အခါကျရင်ဒီနေရာမှာလည်းကျွန်တော်တို့ဒီဘယ်ဟာတွေကိုဖျက်ချင်လဲပေါ့နော်ကိုပေါ့ဒီမှာလိုက်ပြီးချက်လို့ရပါတယ်နောက်ဒီမှာကျတော့သူက everything ဆိုပြီးတော့ပြရပါတော့နော် everything မှာလည်းကျွန်တော်တို့မှာ less hour ရှိတယ်ကျွန်တော်တို့ less 2 hour ရှိတယ်4 hour ရှိတယ်သူကကျတော့နိုင်နေပြရပါနော်နောက်တစ်ခုကကျတော့ကျွန်တော် today ဒီနေ့တရက်စာကျွန်တော်တို့ဖျက်လို့ရတယ်ဒါမှမဟုတ်ကျွန်တော်အကုန်လုံးဖျက်ပြည့်ချင်တယ်ဆိုတော့ everything ကိုရွေးချယ်လိုက်ပါနော် everything ရွေးချယ်ပြီးတဲ့အခါကျရင် okay လို့ပေးလိုက်ဒါဆိုရင်တော့ကျွန်တော်ဒီမှာ history ကိုပြန်ကြည့်လိုက်တဲ့အခါကျရင်ဒါဘာမှမရှိတော့ empty ဖြစ်သွားတာပါနော်ဒီထဲမှာကျွန်တော်ဒါနည်းနည်းအသုံးနဲ့လို့အသုံးများလို့ရှင်သူလည်းကျွန်တော်အများကြီးရှိတယ်ပေါ့နော်ကျွန်တော်ဒီ browser ကိုနည်းနည်းအသုံးနဲ့ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ Microsoft Edge လို့ခေါ်တဲ့ဒီလက်ရှိနောက်ဆုံးမှာကျွန်တော်တို့ဒီ Windows 10နဲ့ Windows 11ပေါ့နော်အဲ့ဒီမှာကျွန်တော်ပါလာတဲ့ဒီ browser ပဲဖြစ်ပါတယ် original ပါတဲ့ Microsoft App ပေါ့ဒီဟာလေးကကျွန်တော်တို့သုံးရတာအဆင်ပြေတယ်သုံးလို့ကောင်းတယ်ကျွန်တော်နည်းနည်းအားပေးတယ်ပေါ့နော်အားပေးတယ်ဆိုတာဒီဟာလေးကတော့ကျွန်တော်တို့ download ဆွဲတာပါညာသုံးတာတော့ဒီ function ပို့ပြီးတော့စုံမယ်မယ်ဒီကောင်ကကျတော့ကျွန်တော်ဆက်ကို RAM ကိုကျွန်တော်အများကြီးတတ်တာသိတယ်ပေါ့နော်တော်တော်လေးသုံးရတာအဆင်ပြေပါတယ်တတ်နိုင်ဆိုသူ့ကိုကျွန်တော်သုံးသိခြင်းနဲ့သူ့ computer Windows မှာပါလာခဲ့တဲ့ browser ဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲတောင်းတောင်းကကျွန်တော် security ဘိုင်းဆိုင်ရာမှာလည်းဒီ Microsoft App ကပို့ပြီးတော့ကောင်းတဲ့သဘောလေးလည်းရှိဟုတ်ပြီအဲ့တော့ကျွန်တော် Microsoft App မှာသူ့ history ရှင်းဖို့ရှင်းနေကြည့်လိုက်အောင်နော်အဲ့တော့ကျွန်တော်ဒီနေရာမှာဆက်ကလေး30ခုတစ်ချက်နေမယ်ဒီလက်ခံကြရင်သူ့ကိုကျတော့ကျွန်တော်ဒီနေရာမှာတစ်ချက်ပြန်ပြီးတော့ရှာကြည့်ကြည့်မယ်တော့ history ဆိုတဲ့ဟာပေါ့နော်ဒီမှာရှိပါတယ်အနာဂတ်ပုံစံလေးနော် control နဲ့အဲ့ပဲ shortcut ကြီးရကြတော့အဲ့မှာတစ်ချက်နေလိုက်ပါနေလိုက်ပြီးတဲ့အခါကျလို့ရှိရင်သူ့ကိုနောက်တစ်ချိန်ထပ်သွားပြီးတော့အခြား browser နဲ့မလို့နည်းနည်းလေးသူကများတယ်နော်ကျွန်တော်ကဒီမှာအသုံးများတယ်ဒီ browser ထဲမှာဟုတ်ပြီအဲ့ဒီခါကျတော့ကျွန်တော်ဒီနေရာမှာ menu bar ဒီအဆက်ကလေး30ကို more option ပေါ့နော်ဒါလေးကိုတစ်ချက်ပြန်ပြီးတော့နှိပ်ပေးမယ်နှိပ်ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ clear browsing data ဆိုတာရှိတယ်နော်ဒီလိုမျိုးသွားနှိပ်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင် OBD ပဲကျွန်တော်သွားလိုက်ပါဗျာနော် clear browsing data ဆိုတဲ့နေရာကိုသွားလိုက်သွားလိုက်တဲ့အခါကျရင်နောက်ထပ်တစ်ခုထပ်ပြီးတော့ပွင့်လာတယ်နော်အဲ့တော့ပွင့်လာတဲ့အခါကျရင်သူ့လည်းကျွန်တော်ဒီနေရာမှာလက်တာယူလို့ရတယ် browser history တွေ download history တွေပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီနေအောက်ထပ်မှာအခြားဆက်ဆိုင်ရာဆိုင်ရာပေါ့ဒီမှာ password ဆိုလဲကျွန်တော် password ကိုဖြတ်ပြချင်တယ်ဆို password ပါဖြတ်ပြလို့ရနော်အဲကျွန်တော်မဖြတ်တော့ဘူးဒီတိုင်းပဲအမှန်ကြီးဖြုတ်ပေးလိုက်မယ်ဖြုတ်ပေးလိုက်ပြီးတဲ့အခါကျတော့မှသူကလည်းတော်တော်များများပါတယ်ကိုဖြတ်ချင်တဲ့ဟာကိုအမှန်ကြီးပေးလိုက်ရောနော်နောက်တစ်ခုကကျတော့ဒီနေရာမှာကျွန်တော်တို့ဒီ download ကိုနှိပ်လိုက်တဲ့အခါမှာလက်ဟာဝ24ဟာဝနဲ့သူကကျွန်တော်ဒီတစ်ပတ်တည်းရအဲတည်းရတစ်ပတ်84တလပါဗျာနော်ဒါမှမဟုတ်ကျွန်တော်အကုန်လုံးဖြတ်ချင်အော်တိုင်းကိုယူချင်ပြီးရင်ကျွန်တော်ဒီနေရာမှာ clear now ဆိုတော့နှိပ်လိုက်ကလျာဏောင်းနေလိုက်တဲ့အခါကျတော့အကုန်လုံးကျွန်တော်ရှင်းသွားပါဖြစ်တယ်နော်အဲ့တော့ဒီမှာကျွန်တော်အစ်စ်တစ်ခုခွင့်ပြီးတော့ကြည့်ကြည့်လိုက်အောင်နော် history ကိုတော့ပြန်ကြည့်လိုက်တဲ့အခါမှာဘာမှမရှိတော့တာတွေ့ရမှာဖြစ်ပါတယ်အဲ့လို့ဆိုရင်ကျွန်တော်တို့ရဲ့ဒီ computer ကအသုံးပြုရတဲ့အခါမှာပို့ပြီးတော့မြန်ဆန်တယ်ပေါ့နော်မြန်ဆန်နေဆိုတဲ့နေရာမှာအခြားဟာတွေတဲ့ကျွန်တော် browser တွေကိုဒီ internet သုံးတဲ့အခါမှာ internet speed ကိုပို့ပြီးတော့ကောင်းမွန်စေမှာဖြစ်ပါတယ် okay အားစင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ဒီ video လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာအွန်လိုင်းခရီးနဲ့မှာသင်တန်းများတက်ရောက်တော့ကဖုန်းနံပါတ်09988312118ကိုဆက်သွယ်ဆုံးသံမေးမြန်းနိုင်တယ်လို့ Viber Meeting ဆက်လက်ဆက်သွယ်ဆုံးသံမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့လည်းဆိုရင်တော့ BC ကွန်ပျူတာအွန်လိုင်းထရီးနင်းဆိုတဲ့ Viber Meeting ဆက်သွယ်ဆုံးသံမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေခင်ဗျာ